ထိုင်းနိုင်ငံမှာကိုဗစ်ရောဂါကူးစက်ပြန့်နှံ့မှုအနည်းအောင်ဆင့်ရှိတဲ့ခရိုင်6ခုကို14ရက်ကြာညမထွက်ရအမိကိုဇူလိုင်လ9ရက်နေ့ကျင်းပတဲ့ဝန်ကြီးများအစည်းအဝေးကနေဆုံးဖြတ်လိုက်ပါတယ်။ထိုင်းနိုင်ငံဘန်ကောက်မြို့နွန်ထဘူရီပထုံထာနီနှခုံပထုံစမုပကရန်စမုစခုံစတဲ့ခရိုင်6ခုကိုလာမယ့်ဇူလိုင်လ12ရက်နေ့ကနေစပြီး14ရက်ကြာညမထွက်ရအမိထုတ်ပြန်လိုက်တာဖြစ်ပါတယ်။ညမထွက်ရအမိထုတ်ပြန်လိုက်တဲ့အတွက်စက်ရုံတွေမှာညအလုံးလုံးတဲ့ရေလုတ်သားတွေရာဘာချန်တွေမှာလုံးလုံးကင်နေတဲ့မြန်မာရွှေပြောင်းလုံးသမားတွေအတွက်ခက်ခဲရှိလာနိုင်တယ်လို့ထိုင်းတောင်ပိုင်းအခြေစိုက်ပညာရေးနဲ့ဖွံ့ဖြိုးရေးဖောင်ဒေးရှင်းကအလုံးသမားရေးတာဝန်ခံဦးမြင့်ဦးကပြောပါဗျာ။ဟုတ်တယ်အားလုံးကတော့ဆယ်ခုမှအဓိကတော့အိမ်မျိုးထွက်အောင်ဗျာညမထွက်ရဘူးပြောမှာဆိုလို့ရှိရင်တောင်ကောင်းနဲ့အနီးနားမှာတော့အားလုံးကပေါ့ဆီနော်ပေါ့ဒီကျွန်တော်တောင်ပိုင်းလေးပြန်လေလေးပြင်းနေပါဗျာစလေးရက်ကတည်းကအဲ့ဒါဒီနေ့မှပဲစပြီးတော့ခုနေထုတ်ပြန်လာတယ်အဲ့ဒါစတာကတော့၁၂ရက်နေ့ကစပါတယ်ခက်ခဲသူစီအဲ့လိုညတိုင်းတင်တဲ့လူကမာရီဆိုရင်ခက်ခဲဖြစ်တယ်အဲသူစီဆက်ရုံလို့ဒီမှာတချို့ဆက်ရုံတွေကအဲ့ညတိုင်းတင်ရတာရှိတယ်အဲကျွန်တော်တို့ဒီပစောတော့ငါတို့ဒီကဆက်ရုံတွေပဲဆိုတဲ့အဲအဲ့ညတိုင်းဆက်ရပြီးတော့မယ်နောက်ပြီးဒီဟိုရောဘတ်ချန်လို့ကမာရီသူတို့ကတော့ညဘက်လောက်ရတဲ့တော့ကိုအဲ့လိုလေးဆိုတော့ကျွန်တော်ကတော့တော့ဘာလို့မရဘူးမှာကိုတတိယ channel မှာပေးထားပြီဗျာ channel မှာပေးနေတာလေသူဆိုတော့ပြဿနာမရှိဘူး channel မှာကိုချင်နေအောင်မယ်ပေါ့ဒါပေမဲ့အဲ့လိုပုံပိုင်းနဲ့တချို့တွေကကျတော့တတိယနေတဲ့နေရာနဲ့ channel ကဝေးတယ်အဲ့ဒါဆိုအဲ့ topic ချရတယ်ဒါပေမဲ့ prepare ရတယ်အဲ့ဆီရပါတော့ထိုင်းနိုင်ငံမှာအခုဆိုရင်ဘန်ကောက်နဲ့အနီးတစ်ပွဲကခရိုင်6ခုနဲ့ထိုင်းတောင်ပိုင်းကခရိုင်4ခုဖြစ်တဲ့ပတ္တနီနာရထာနီယလာစုံခရာစတဲ့ခရိုင်လေးခုနဲ့ဆိုရင်ခရိုင်၁၀ခုမှာညမထွက်ရအမိထုတ်ပြန်ထားတယ်လို့ထိုင်းနိုင်ငံကိုဗစ်ရောဂါအခြေအနေစီမံအုပ်ချုပ်ရေးဗဟိုဌာနကဇွန်လ9ရက်နေ့ကသတင်းထုတ်ပြန်ခဲ့ပါတယ်။ညမထွက်ရအမိထုတ်ပြန်လိုက်တဲ့စမုတ်စခွန်ခရိုင်မဟာဆိုင်ကစရုံတွေမှာလုံးလုံးကင်နေတဲ့မြန်မာရွှေပြောင်းအလုပ်သမားတွေအတွက်အချိန်ကိုပြောင်းလဲတတ်မှတ်လိုက်တဲ့အတွက်အခက်အခဲသိမ့်မရှိနိုင်ဘူးလို့မဟာဆိုင်ကမြန်မာရွှေပြောင်းအလုပ်သမားမမမူကပြောပါတယ်ညီမတို့စီမံတော့လုပ်ခက်ခဲရှိလာနိုင်လေဆိုတော့ဒီအများအဖြစ်ပေါ့နော်အာအလုပ်ရုံဒီမဟာထိုင်မှာကြတော့အလုပ်ရုံနိုင်ရနေ့တိုင်းညတိုင်းရှိနေပြီးသားပဲလေအကယ်၍အလုပ်ဝင်တဲ့ချိန်ရကြလို့ရှိရင်၈နာရီကနောက်ဆုံးပဲလေအာ၆နာရီတို့၇နာရီတို့၈နာရီတို့ဝင်ပြီးရခဲ့တယ်ဇန်တဲ့ချိန်ရကြတော့သူတို့အပြင်ထွက်တော့လေမရစီအားလားအာဒါပေမဲ့အလုပ်ရုံထဲမှာရှိတဲ့ OT လုပ်ရတဲ့လူတွေကြလို့ရှိရင်သူတို့ကအချိန်ကိုပြောင်းနေတယ်အများဆုံးရှိဆိုလို့ရှိရင်8နာရီ50အဲဒါတော့ဆိုလို့ရှိရင်တို့အာပေးထွက်ပြီးလေအာပေးပြန်ပြီးလေဒါတော့လော့ဒ်ဒေါင်းချတဲ့ခါကျလို့ရှိရင်တိတ်ပြီးတော့အထက်ထဲမရှိဘူး။ပြင်ဘာဖြစ်လို့ဆိုမြန်မာနိုင်ငံသားတွေကတကူကလေးအပြင်ညဘက်ဆိုရင်မထွက်ကြအောင်လေ။ဇူလိုင်လ9ရက်နေ့ကထိုင်းမြန်မာနယ်စပ်စံခဘူရီခရိုင်ကိုလည်းကိုဗစ်ရောဂါကူးစက်မှုထိန်းချုပ်နိုင်ဖို့14ရက်ကြာညမထွက်ရအမိန့်ကိုချမှတ်လိုက်ပြီးည7နာရီကနေမနေ့4နာရီအတွင်းတွာလာမှုကန့်သတ်လိုက်ပြီးညမထွက်ရအမိထုတ်ပြန်လိုက်တယ်လို့ဦးမင်းဦးကပြောပါတယ်။ဝန်ပီနဲ့ထိုင်းမြန်မာနယ်စပ်ကနေတရားမဝင်ခိုးဝင်လာမှုထိုင်းအစိုးရကချမှတ်ထားတဲ့အမိကိုမလိုက်နိုင်ရင်ပြစ်ဒဏ်ပိုပြီးကြီးလာမှာဖြစ်လို့တတိထားနေကြဖို့ဦးမင်းဦးကပြောပါတယ်။တရားရှင်ကိုကျွန်တော်ဖတ်ပြတဲ့ဒီကတော့အောင်နာတဲ့နေ့တော့တာဝန်တွေနေလို့အမိကတော့ကြားရတာတော့တော့ဟာတတိထားမှာပဲ။ဒီကြားမှာဆိုကျွန်တော်တို့ညဘက်တော့ဆိုအရင်ကဆိုလို့ရှိရင်ဟိုမျိုးရိုးဟာပဲမတရားမှုပုံနဲ့ကျွန်တော်ကျန်တဲ့ပုံနဲ့တူစီကျွန်တော်ကတော့တရားမှုပုံနဲ့တော့ဝင်ရှိတယ်မလဲအခုတော့ညဘက်မှာတော့ပြီးတယ်ဆင်းပြီးပူပါပါတော့အမှုကနှမှုတောင်းဖြစ်သွားအောင်နော်ကာဝဲကကြောကကာဝဲကြည့်ကြောင်းမူရီယာတူတရားမှုပုံပုံတူပြည့်အခုညမတွေ့ရအမိကြောင့်အဲ့ဒီဟာနဲ့ကာမျိုးကိုဖောက်ပြတဲ့ဟာတမှုဆိုပြီးတောင်းမှုဖြစ်သွားအောင်ပေါ့ကိုဗစ်ရောဂါကူးစက်မှုမြင့်တက်လာတာကြောင့်မြန်မာရွှေပြောင်းအလုပ်သမားတွေအတွက်ငကိုကလေးကရက်ခတ်မှုတွေရှိနေတယ်လို့ဆောက်လုပ်ရေးလုပ်ငန်းတွေစားသောက်ဆိုင်တွေမှာလွတ်လပ်ကင်နေတဲ့ရွှေပြောင်းလုပ်သမားတွေအတွက်တော့ပိုပြီးကြီးခိုက်မှုတွေရှိလာနိုင်တယ်လို့ဦးမင်းဦးကပြောပါတယ်။ပြည်ပြည်နဲ့ထိုင်းမြန်မာနယ်စပ်မေးဆုံမြို့ကိုလည်းဇူလိုင်လ10ရက်နေ့ကညမထွက်ရအမိန့်ထုတ်ပြန်ထားတာဖြစ်ပါတယ်။ထိုင်းနိုင်ငံမှာဇူလိုင်လ9ရက်နေ့ကိုဗစ်ရောဂါကူးစက်ခံရသူလူနာ9000ကျော်ရှိပြီးသေဆုံးသူ82ဦးရှိပါတယ်။သေဆုံးသူစုစုပေါင်း2500ကျော်ရှိနေပြီးတနင်္ဂနွေလုံးမှာကိုဗစ်ရောဂါအတည်ပြုလူနာ3,100ကျော်ရှိနေပါတယ်ရှင်။ကျွန်မလူဆိုင်ပါထိုင်းနိုင်ငံကနေတင်ပြပို့လိုက်ပါတယ်။